ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချိန်အားစပြီးဓမ္မတုဒ္ဓဒေါက်တာအရှင်စီကင်နဟောကြားတော်မူသောဘဝဖြောင်ချောင်းတစ်စီတစ်ဆောင်တရားတော်အပိုင်း126တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်ချောင်းတစ်စီတစ်ဆောင်လို့ပြောခဲ့တာကိုဘဝမှာကြုံနာလေးတွေကိုအမတ်တရားရှိတာလေပါတယ်အမတ်တရားရှိုံနေမကောင်ဒီကြုံလာတဲ့အမတ်တရားရှိတာတွေကတော့အများကြီးပေါ့ဒီအမတ်တရားရှိတဲ့ထဲကအဲ့ဒီတုန်းကကို့မှာအတိလေးပါလေးတိုးလေစိတ်ထားလေးဘလို့ပြောင်းသွားတယ်လေဟိုမကောင်းရာနေကောင်းသွားတာမျိုးပေါ့အတိတရားလေးတိုးလာတာမျိုးအဲ့ဒါလေးတွေကိုပျော့ပျော့ပေးနေတာအဲ့ဒါလို့ပြောပြတဲ့အခါဘာပြောမယ်ဘာပြောမယ်ဆိုတာတော့ဟိုစီကစင်ကားတော့မရှိဘူးပေါ့လေကြုံနာလေးတွေပြောပြောပြရတယ်ဒါပေမဲ့တစ်ခါတလေကြတော့လဲစိတ်ထဲပြောလိုတာလေးတွေပေါ်လာရင်တော့တိထမှတ်ထားတာရှိတာပေါ့အဲ့လိုစိတ်ထဲတိထမှတ်ထားတာလေးတွေကအခုလိုကြုံတဲ့အခါကျပြန်ပြန်ပေါ်လာတယ်စိုးစိုးကပဲပြောမိတဲ့ဟာလေးပြောချင်တယ်ဘုံမုန်းတို့ကစကိုင်းအယဝရီမြကန်းရဲ့အနောက်ဖက်ဘေးမှာနေတယ်ဒီလိုနှွေးအခါဆိုပူပြီးတော့အဲ့ဒီအတွေ့အကြုံလေးရှိနှွေးဆိုရင်ရာသီဥတုကပူတာဟုတ်ပူတော့ရေချိုးကြတယ်ဘယ်ချိန်ချိုးလဲဆိုနေကြဒီမှာချိုးတယ်အဲ့ရှေးတုန်းကလည်းရှိပါတယ်ရာသီဥတုကပူလာတော့အားဆယ်နာရီနဲ့ညနေ3နာရီ4နာရီအထိအပြင်မထွက်ကြနဲ့ဟေးလို့လူကြီးသူမတွေကပြောကြတာအဲ့ဒီကြတော့မထွက်ကြအောင်ဘယ်ချိန်ကျမှရေချိုးကြတော့ဆို9နာရီလောက်နေ။ဩစကိုင်းတောင်ယိုးနဲ့ကွယ်သွားပြီ။ဘုံမတို့အရဆိုရင်တော့အဲလေးကျော်မှောင်ကတော့အောက်မှာရှိတာပါလေ။ရှင်မနန်ကိုင်းတောင်လို့အဲကြံခင်းချောင်ရှိတဲ့တောင်လို့အဲအဲ့ဒီတောင်တွေနဲ့ကွယ်သွားရင်နေလုံးကြီးကအရေးအဲ့ဒီမှာမေးလိုက်တာနဲ့မြစ်ထဲမှာအရေးကြတိုင်းအာရက်ထဲရွာတဲ့ကလေးတွေရောလူကြီးတွေရောမြစ်စိတ်ရေချိုးဆင်းရတာပါပူရာအိုက်တာကိုရေချိုးဆင်းရရေစိန်ရတယ်ရေကူးကြတယ်ဒါပေမဲ့အဲ့လိုအချိန်မှာဘုံဘုံကဘာရှိနေတုန်းဆိုတော့ထမင်းအချက်နေရတာညနေဆောင်ကျောင်းကပြန်လာရင်ထမင်းအချက်ပြရတာများမှတ်မိပါသေးတယ်ဒီ9တန်း10တန်းလောက်ပဲအဲ့ဒီအချိန်ဆိုလဲထမင်းကချက်နေပါဘုံဘုံတို့အဖေခမဲတော်ကြီးကခยีထွက်ပြီးတော့အလုတ်လုတ်ရတယ်အလုတ်လုတ်အဲတလနလတင်ကြာတာမဟုတ်6လ9လ8လအဲ့လိုကြာတာခကြီးထွက်ရတာအဲ့တော့ဘသူပဲရှိလဲအမေပဲရှိလဲဆင်းရဲတဲ့အချိန်ပေါ့ဆင်းရဲတဲ့အချိန်ပေါ့ဒီ7တန်းလောက်တည်းကဆင်းရဲတယ်အင်ဂျင်နီယာကျောင်းနဲ့တက်နေတော့လဲဆင်းရဲတာပါပဲ9တန်းလောက်ထိကချမ်းသာတယ်9တန်းနောက်ပိုင်းကျတော့ဆင်းရဲလာအညီကိုမောင်နှမတွေကလည်းပဲအဲ့ဒီတော့ကတော့6ယောက်လောက်ရှိတယ်ထားပေါ့လေ6ယောက်9ယောက်လောက်ရှိတယ်ထားဒီ6ယောက်9ယောက်လောက်စားဖို့ကိစ္စအမေကိုကူပြီးထမင်းချက်ရတယ်။နောင်ကြတော့အမေရသူ့ကိစ္စနဲ့သူစီးပွားရှာရင်ဖုံဖုံကိုတိုင်းပဲထမင်းချက်ရ။နှွေးရလဲပူ။အကုစိတ်တည်းဖြစ်တဲ့အဖြစ်တာကိုပြောဟိုင်းအဲ့ဒီနှွေးအခါကိုအဲ့ဒီညနေပိုင်းထမင်းချက်ရတာ။ဆောင်းလွင်းကိုမနဲ့အစိုးကြီးထပြီးထမင်းချက်ရတာ။ဟိုစိတ်ထဲမှာတော့ဖြစ်မိတာပေါ့မလုတ်ချင်ဘူးပေါ့အခုຫນွေဆိုတဲ့ဒီလောက်ပူနေတာကြက်ကြက်ပူနေတာမီးကမိုးရသေးအဲထမင်းဟုတ်တယ်မယ်ဟင်းဟုတ်တယ်မယ်လောက်ကကြရတာဘလောက်ပူလောင်နေမလဲတွေ့ကြည့်ပေါ့ဒါမှမဟုတ်လုတ်ပါတယ်စိတ်မပါတပါလုတ်တဲ့အလုပ်မျိုးတော့မရှိပါဘူးအလုပ်တစ်ခုမလုတ်ခင်ရတာစဉ်းစားတယ်လုတ်မယ်လို့စဉ်းစားဆုံးဖြတ်ပြီးရင်တော့စိတ်ပါလက်ပါပဲလုတ်တာများဒါပါလေညီကောင်မောင်နှမတွေ6ယောက်လောက်ရှိ9ယောက်လောက်ရှိဒါလည်းကိုကအကြီးဆုံးအမေကြတော့လေအမေအနေနဲ့ပြောရင်အဖေလို့ခေါ်တဲ့သူ့ခင်မွန်းယောက်ျားကလည်းတနေတကြီးရောက်စိတ်ထဲမှာပင်လဲပင်မှာတခုတော့ရှိတယ်အမေကအားပေးတယ်အမေကချစ်တယ်အမေကလက်တွဲတယ်အမေကသားအားကိုးပါတယ်လို့ပြောတော့စိတ်ထဲမှာဖြစ်မိတာပေါ့ကြည်နက်တာပေါ့မိဘအားကိုးတယ်ဆိုဒါပေမဲ့ဒီ15 16 14 15 16ကြတော့လေစိတ်ကလည်းခယောင်ခြောက်ခြားဖြစ်တဲ့အယွေဟိုတွေးချင်ရတွေးတတ်တဲ့အယွေ
လှုပ်ချင်ရတယ်လည်းပဲဒီအရွယ်ရောက်လို့လှုပ်ချင်လာတာတွေကလည်းရှိလာတယ်ဟိုကလည်းလှုပ်ချင်ဒီဟာလည်းလှုပ်ချင်ဟိုလည်းသွားချင်ဒီလံလည်းသွားချင်ဟိုလူလည်းတွေ့ချင်ဒီလူလည်းတွေ့ချင်ဟိုလူလည်းကြည့်ချင်ဒီလူလည်းကြည့်ချင်အဲ့လိုဟာမျိုးတွေကပေါ်လာဒါမဲ့လို့ကိုတက်ကလက်တွေ့လှုပ်နေရတာကဒီမိသားစုမှာအမေနဲ့လက်တွဲပြီးတော့စီးပွားရှာနေရတယ်ကိုเจ้าလည်းကိုတက်ရတယ်ကျောင်းကပြန်လာလို့ညနေအေးပြီညနေအေးလို့ခေါ်တာပေါ့လေညနေအေးပြီဆိုရင်ထမင်းရလည်းချက်ရလေဖုံဖုံအကျင့်ကိုကထမင်းချက်ပြီဆိုရင်ဘသူမှညီရညီမနေလည်းလာမရှုံနဲ့တော့အမေလည်းနားလိုက်တော့ကိုကကိုပဲအစာအဆုံးချက်တယ်ပြီးလို့ရှင်ထမင်းပွဲရှိရောက်လို့ခေါ်တာပေါ့ထမင်းခူးပြီးတိတ်ချပြင်းပြီးတော့မှဟေးထမင်းစားမယ်ဟေးလို့အဲ့လိုအော်လိုက်တာအဲ့လိုခေါ်လိုက်တာအကုန်လာစားပေါ့ဒါမဲ့အလုတ်လုတ်လို့သာစိတ်ပါလက်ပါလုတ်နေရတယ်ဒီဒီ16နှစ်15နှစ်16နှစ်ပေါ့လေ15 16ဆိုတော့စိတ်တည်းကအဲ့လိုဘရိုးဒုက္ခတွေဖြစ်လာခရုံ၆ချားတွေဖြစ်လာတယ်ပြောချင်တာကဒီနှစ်ခုကိုဆက်ဆက်ပြီးပြောရင်ကိုလုံးညီညီမတွေထမင်းစားပြီး9နာရီလောက်ရှိသွားသူတို့ရေမိုးချုံ9နာရီ6နာရီလောက်မှသူတို့ကပြန်တက်ကြတယ်မြစ်ထရပြန်လာတာကိုရေချိုးပြန်တက်တယ်ခေါ်တာပေါ့ပြန်တက်လာပြီသူတို့ဝစားလဲပါသူတို့စားစောင့်ပြီးတော့ခွန်နာကြီးကြော်မှကိုကဘာလို့ရေချိုးอ่ะမိဖို့တွေမှာဥရိခွက်တွေဆေးအကုန်လုံးပေါ်လေးတန်ရှင်းလုပ်ပြီးတော့မှခွန်နာကြီးလောက်မှရေချိုးရမှာဆိုအဲ့ဒီကြမ်းမှမြစ်ထဲတော့မှောင်းနေပြီဒါမှသွားပြန်တော့လဲပဲအဲ့ဒါလိုမျိုးချက်ချင်းကြီးမချိုးဖြစ်ပါဘူးခုလိုချိန်ဆိုနေ့တနေ့ကုန်လုံးပူထားတယ်အလုပ်ထဲမိဖို့တွေပူထားတော့အဲ့ဒီအပူလေးအေးအိုးမြစ်ကအဲ့ဒီကြတော့ဒီလိုအချိန်ကြတော့လေလေးနဲ့နဲ့တိုက်တယ်လေလေးကမြစ်ထဲကမြစ်ပြင်ကပေါ့လေမြစ်ရည်ပြင်ကနေပြီးတော့လေလေးနဲ့နဲ့တိုက်ရတာရှိတယ်အေးတာလေဘာလို့တုံးဆိုရင်လုံကြီးရေလေးလေးယူသွားတယ်အဆို့လေးယူသွားတယ်ညီလေးချိုးထားပြီးတော့လုံကြီးဖြစ်ဖြစ်ယူသွားတယ်ယူပြီးတော့အဲ့ဒါလေးကိုမြက်ခင်းမြင်လေးမှာဖြန့်ခဲ့တယ်မြက်ခင်းဆိုတာဒီလို landscaping လုပ်တဲ့မြက်ခင်းမျိုးပဲဟုတ်မှာတော့တော်မှပေါက်တဲ့မြက်ခင်းပေါ့အဲ့ဒါလေးကိုခင်းပြီးတော့အသာလေးပူလုံးအားကြီးလို့အဲ့ဒီရေစိုးလေးနဲ့ပလက်လန်းလိုက်ထိုင်လိုက်ပလက်လန်းလိုက်နဖူးပေါ်လက်တင်လိုက်ကောင်းခင်ပေါ်အကြည့်လိုက်စဉ်းစားတယ်ဟိုဒီ56ဆိုတာကဟိုတွက်ကြီးလေးအတန်းအတန်းကြောင်းနေတဲ့အတန်းနဲ့ပြောရင်3တန်း4တန်း5တန်းဘာမှမစဉ်းစား6တန်း9တန်း10တန်းဘာမှမစဉ်းစားဒီလိုရှိတယ်မစင်သားဘူးဆိုတော့ဖုံဖုံတို့ခေဖုံဖုံတို့အချင်းနေပြောတာပေါ့ခုခေတော့မပြောတတ်ဘူးစဉ်းစားတာမစဉ်းစားဘူးကြောင်းသွားမယ်ကစားမယ်စားမယ်တငယ်ချင်းနေနဲ့တူတူပြေးခုံဆော့ကစားပြီးရင်ပြန်လာမယ်အဲအဲ့ဒါလိုမျိုးဓမ္မကိုကအကူအကြီးအနေနဲ့အမေနဲ့လက်တွဲနေလို့တာညနေထမင်းဝင်ချက်တာဒီရှစ်တန်းထီဆိုဘယ်ဘယ်ထမင်းဝင်ချက်လဲပဲဟိုရှစ်တန်းနဲ့ထမင်းဝင်ချက်တဲ့သူကရှားမှာပါကိုယ်နဲ့ဆက်တာကြတော့ကိုယ့်လက်ကိုချေရစဉ်းစားတာလေအေးအေးစီစီလေးမှအေးဖုံဖုံဘဝလည်းပြောရရင်သူများ59နှစ်16နှစ်စဉ်းစားတာမျိုးမစဉ်းစားအောင်အဲ့တော့ကိုယ်စဉ်းစားတာဘာစဉ်းစားတော့အေးအမေကိုငါဘာလုပ်ပေးရမလဲညီကမောင်နှမတွေကိုငါဘာလုပ်ပေးရမလဲတခါတည်းကျတော့ကိုလှုပ်ပေးပြီမဲ့အမေကသဘောမကျတာလေးလဲကြုံရင်ကြုံရတယ်စိတ်ပြက်တာပေါ့စိတ်ညစ်တာပေါ့စိတ်ရှုပ်တာအမေလည်းငါတလောက်တောင်လှုပ်ပေးရတယ်တော်ပြီတော်ပြီဟိုအမေကတော့အဲ့ဒီတုန်းကမသိလို့လို့ပြောရမှာပေါ့လေအမေကိုတော်ပြီလို့ဖြစ်တယ်ဘာဖြစ်လို့တုန်းဆိုရင်ဖုံဖုံတို့ထမင်းဟိုတဲတယ်ဆိုတာဘယ်အစသင်ရတာတုန်းဆိုမီးမွေးတာအစသင်ရမိမမွေးတတ်တဲ့သူထမင်းအိုချက်ကိုမချက်နဲ့ဟင်းအိုချက်ကိုမချက်နဲ့ရမီးကိုဘလောက်ထိတင်ပြီးတုံးဆိုရင်ဒီထီးချောင်းလေးစချတယ်ဒီတချောင်းလေးဒီလိုတင်လိုက်တယ်တင်လိုက်တဲ့ပေါ်လေးမှာနောက်တချောင်းကတင်တင်တဲ့ပေါ်မှာနောက်တစ်ခါ crossing ပြန်တင်ဖိုးခနှောင်းကနှစ်မျိုးရှိတယ်ဒီအုတ်ခဲသုံးလုံးသုံးခုဖိုးခနှောင်းသုံးခုရှိရင်တစ်မျိုးများသောအားဖြင့်တည်တဲ့အတိုင်းဒီဘက်ကအုတ်ခဲနှလုံးဆင်းတယ်ဒီဘက်ကအုတ်ခဲနှလုံးဆင်းနှစ်ဖက်တည်းရှိတော့တစ်ဖောက်တည်းကထိုးသွားသုံးဖောက်ကထိုးသွားတာဒီမီးဖို့သုံးဖောက်ကထိုးတဲ့မီးမွေးပုံကတစ်မျိုးဒီနှစ်ဖောက်တည်းဟိုဘက်ဒီဘက်ဒိုးရုပ်ပေါက်မွေးရတာကတစ်မျိုးအဲ့ထင်းချောင်းလေးတွေစီး
โอ้ดาลีดิเปลี่ยนไม่ပြောเว้ยเนี่ยน้าเลยอ๋อเปลี่ยวหินเนาะเลวินลีด้วยกองมามีดอกกว่ากองเลวินลีด้วยกองมาทิ้งอ่ะอสูทิ้งมีหลองน่ะกองเอ้อหาซาตินย่าอเมยก็อเมยบ่อเมยอเยชิ้นสิรอตินเนี่ยกูก็รอเบยไอ้หลอกจีตัดออกมาอมีด้วยโบเนี่ยแหละฉะเตมีด้วยโบสอยมีด้วยโบตินย่านี่มีด้วยมีมวยดาเนทิ้งมีมวยดาเนี่ยไม่ดูยังအဲ့ဒါလေးတွေကစတဲ့တခါတလေကျတော့အမေကလည်းအိုးသူ့အလုပ်ကလည်းပင်ပန်းနဲ့သားသမီးတွေကလည်းငငယ်ရွယ်နဲ့တခါလေစိတ်မရှိချာဘူးနဲ့တူပါတယ်ပြောရင်ကိုကမခံနိုင်ဖြစ်တယ်အမေစိတ်ဆိုးတာတော့မဟုတ်ဘူးစိတ်တည်းငါတလောက်လှုပ်ပေးနေရတာနဲ့ကြီးစမ်းမအောင်ဘယ်တငယ်ချင်းတွေဆိုရည်စားထားနေကိုရနဲ့ထားနေတဲ့ကောင်ရှိတယ်ဆယ်တန်းနဲ့ထားနေတဲ့ကောင်လည်းရှိတာ ਉਹ ငါကကြတော့အဲ့ဒါလေးလည်းမစင်စားအားဘူးတခါလာလဲအိမ်ကူဖို့တခါလာလဲညီရီညီမတွေဖို့တခါလာလဲအိမ်ကူဖို့တခါလာလဲလာလဲညီရီညီမတွေဖို့လို့ဒီဒီစိတ်ကြီးကဖြည့်ပြီးတခါလေဟိုစိတ်ထဲတော်ပြီဆိုတဲ့စိတ်မျိုးလည်းဖြစ်တာပေါ့အဲ့ဒါအမှန်ကတော့လူဆိုတာ3တန်း4တန်း5တန်း6တန်းတော့မတွေးပြီမဲ့9တန်း10တန်းကြ9တန်း10တန်းလည်းရောက်တွေးလာ9တန်း10တန်းကြတော့လည်း9တန်း10တန်းလည်းရောက်တွေးလာတက္ကသိုလ်ကြတော့လေတက္ကသိုလ်အလျောက်တွေးလာတယ်ဒီလိုအတွေးတွေကတော့ရှိကြတာဖုံဖုံတို့မှာလူငယ်အွယ်တုန်းကလူငယ်အကြောင်းပြောရင်လူငယ်တွေကိုအားရပါးရပြောလိုက်ချင်တာလူငယ်တွေးကိုမတွေးအားဘူးလူငယ်တွေးကိုမတွေးအားလေငါအမေးကိုပြစ်ပြီးလူငယ်တွေးတွေးပြီးတော့လူငယ်ပြောပြောမလားလို့စဉ်းစားရင်တစ်ချက်ကလေးတွေးလိုက်မိတာနဲ့မစဉ်းစားရင်မတွေးရဘူးဖြစ်โอ้อภิเนเลอมีอ่ะตะละอวีจีณีอ่ะอมีอ่ะกุเลซวยပြီးတော့ตาอัจีอนีเนอากูတယ်อมีကိုပြည့်ပြီးတော့လူငယ်အတွေးတော့မတွေးရေဘုလိုပြောရင်တော့ဖုံဖုံကอมีเนအနေများလို့อมีကိုချစ်တယ်လို့ပြောလဲရတယ်อภิเตอมีကိုပို့ချစ်တယ်ပြောလဲရဟိုอมีอ่ะလဲอากูတယ်ဆိုတဲ့စကားကြောင့်อมีကိုပို့ချစ်တာလဲပါอมีကိုပြည့်ပြီးလူငယ်တွေးတွေးလို့မတွေးရေเออตะพักก็เปลี่ยนจีเปลี่ยนเนาะญีรีญีมาโอ้ต่วยจีบ่ต่วยจีบ่สุดากะกูပြောလို့ย่าดาแล้วရှိတယ်မย่าดาแล้วရှိတယ်တခုတော့ရှိပါတယ်ဘုံဘုံတို့ဆွေမျိုးตาจีမိဘမျိုးယိုးကိုကជីသူပြောတဲ့စကားငယ်သူကနားထောင်ជីသူပြောတဲ့စကားငယ်သူကနားထောင်ဟေးဒါလို့ဆိုဒါလို့ဟေးဒီထိုင်ဆိုထိုင်เออအဲ့ဒါလေးကတော့ဟိုမျိုးယိုးစင်လာမိဘရဲ့မျိုးစင်လာတုံတင်မှုကြောင့်ယင်ကြီးတဲ့ခေါ်ရမှာပေါ့လိမ်မာတဲ့ခေါ်ရမှာပေါ့အဲ့ဒါလေးတော့ရှိတယ်အဲဒါပေမဲ့လို့တိတဲ့အတိုင်းပဲတနစ်ကျော်လေးတွေတနစ်ကျော်လေးတွေတနစ်ကျော်လေးတွေညီကိုမောင်နှမတွေနေကြတာအရွယ်တွေကလည်းတိတ်မကွာဘူးဖုံဖုံ၁၀တန်းဆိုရင်ဖုံဖုံအောက်ကညီက၉တန်းနောက်တစ်ယောက်က၈တန်းဖုံဖုံ၉တန်းဆိုရင်၈တန်း၇တန်းပေါ့အဲ့ဒါလိုမျိုးဆိုတော့တယောက်နဲ့တယောက်ဟိုပြောစကားနားထောင်တာကိုကျေးဇူးတင်လာပြီဒါပေမဲ့အမြဲတော့နားမထောင်အမြဲတော့နားမထောင်တော်ပြီဒီညီရီညီမတွေကိုလှုပ်လဲပေးရသေးတယ်ငါစကားလည်းနားမထောင်ဘူးလှုပ်လဲပေးရသေးတယ်ငါစကားလည်းနားမထောင်ဘူးဆိုပြီးတော့ဒီညီရီညီမတွေကိုဖဲကိုဖယ်လိုက်ချင်တာခေါင်းထဲကိုမထည့်ချင်တော့ဘူးအဲ့လိုစိတ်ကလေးဝင်မိလားဆိုတော့တခါတလေဝင်းကိုစက္ကန့်နဲ့ပြန်ပြောက်သွားစက္ကန့်မိုင်းလေးနဲ့ပြန်ပြောက်သွားအခုဒီမှာထိုင်ပြီးတော့တာဖုံဖုံကပြောပြနေရတာတကယ်တမ်းကျတော့စိတ်ကဘယ်ရောက်နေလဲဆိုအဲ့မြေကမ်းပြီးဒီလိုထိဒီ10နာရီလောက်ထိဘုံဘုံတခါတလေလေးအမေကဒုံမီးနဲ့လိုက်လာတယ်ဟဲ့ငါသားအိမ်များပြောနေလားဆိုမြေကမ်းပြီးမှာဘုံဘုံအဲ့လိုတော့ဟိုမဖြစ်ပါဘူးကိုယ့်ကိုတွေးပြီးစဉ်းစားရနေတာဒီ15နှစ်16နှစ်ဖြစ်ရနေဒီအရွယ်စဉ်းစားတာမျိုးသူများစဉ်းစားသလိုမစဉ်းစားအားခဲ့အမေအတွက်စဉ်းစားတယ်ညီရီညီမတွေအတွက်စဉ်းစားတယ်ငါအမေကိုဘာကူနိုင်မလဲညီရင်းညီမတွေကိုငါဘလို့ဥဆောင်မလဲအဲ့ဒါစဉ်းစားတာဖုံဖုံဘဝကဒီလိုတိုးတက်တယ်လို့ပြောရင်ဖုံဖုံဘဝကဒီလိုလူကြီးဆန်တယ်လို့ပြောရင်ဖုံဖုံဘဝကဒီလိုအရေးချင်းနေပြည့်နေတယ်လို့ဟိုချီးမွမ်းခြင်းညာရင်ဘယ်ရစတာလဲဆိုရင်အဲ့ဒီအယဝရီမြေကမ်းနှစ်ဘေးမှာနှစ်ဖူးပေါ်လက်တင်ကောင်းခင်မော့ကြည့်ပြီးတော့အဲ့ဒီစဉ်းစားတာကစတာငါမိဘအတွက်ငါဘယ်လောက်လုပ်ပေးနိုင်မလဲမိဘကိုခွာပြီးတော့မိဘကိုဖယ်ပြီးတော့
တခြားကိစ္စမစဉ်းစားရင်ငါညီလေးညီမလေးကိုငါဘာလုပ်ပေးမလဲဘလို့လုပ်ပေးမလဲနောက်ဆုံးသူတို့စားကျင်တာဘလို့ချက်ကျွေးမလဲတင်မကဘူးမနေ့ပြန်သူတို့လေးတွေအတွက်ကြောက်လုံကြီးဘယ်နှထဲရှိတယ်ဘသူဘာဝတ်မယ်အဲ့ဒါတွေအစစဉ်းစားတော့ဖုံဖုံဘဝဖြောင်းချောင်းတစည်းတစောင်းပြောခဲ့တဲ့နေရာမှာဖုံဖုံဘဝဖြောင်းဟာအဲ့ဒီအတွေးတွေကလေအဲ့ဒါလို့စဉ်းစားတာတွေကလေအများကြီးအထောက်အကူပြုတယ်အများကြီးပါတယ်အဲ့တော့ကိုရောကိုရောဆိုတော့နားထောင်နေသူကိုပြောပြတာပေါ့ဆရာကြီးလှုပ်ပြီးပြောပြတာမဟုတ်ပါဘူးကိုရောဒီရွယ်ရောက်လို့ဒီလိုအရွယ်ကပျော်တတ်ပါတတ်တဲ့အရွယ်ဒီလိုအရွယ်မျိုးအတွေးတွေးရဲသလားတွေးမိသလားအဖေကိုငဲ့ပြီးတော့အမေကိုငဲ့ပြီးတော့လူကြီးသူမကိုငဲ့ပြီးတော့ဒီအတွေးတွေမတွေးပဲနေနိုင်လားဒါမှမဟုတ်ရင်ကို့အောက်ကညီကိုမောင်နှမတွေကိုငဲ့ပြီးတော့ကို့ထက်ငယ်တဲ့သူတွေကိုငဲ့ပြီးတော့ဒီအရွယ်ရောက်လို့တွေးတတ်တဲ့အတွေးတွေကိုမတွေးပဲရှောင်နိုင်လားဒါကိုပြောင်းပြန်ပြန်ပြောရင်ကို့ထက်ကြီးတဲ့မိဘတွေအားကိုခံနိုင်လောက်အောင်တိကိုတွေးပလားကိုတွေးနိုင်သလားတွေးခဲ့သလားကိုထက်အားနေတဲ့ညီငယ်ညီမငယ်တွေအားကိုခံရတဲ့သူဖြစ်အောင်ကိုတွေးနိုင်သလားတွေးခဲ့သလားဖုံဖုံကတော့တွေးခဲ့တယ်စဉ်းစားခဲ့တယ်အမေကိုဘာဝိုင်းကူပေးမယ်အမေကိုဘာလှုပ်ပေးမယ်နှစ်ဖက်အမေလုံးမဲ့အလုပ်ငါးဝိုင်းလှုပ်ပေးမယ်မနှစ်ဖက်အာကြောင်းပိတ်တယ်ကြောင်းပိတ်ရင်ငါဘာလှုပ်ပေးမယ်ညီရင်းညီမတွေလည်းအဲ့လိုပဲညီရင်းညီမတွေလို့ဆက်လို့ဒီရွယ်ရောက်နေပြီကိုနဲ့တနည်းတနည်းတနည်းကွာသွားကြတော့နှစ်ဖြမနေဆိုရင်သူ့ကိုဘသူ့ကိုဘလို့ခိုင်းမယ်ဘသူ့ကိုဘလို့ခိုင်းမယ်ဘသူ့ကိုဘလို့ခိုင်းမယ်လို့တခါတည်းစဉ်းစားပြီးတခါတည်းတွေးထားတယ်အခုလို့ဒီအခြေအနေပေါ့လေအခုလို့ဒီအသက်56နှစ်ဒီယဟန်တော်တပါးအနေနဲ့ဆိုရင်သာသနာအတွက်ငါဘလို့လုံးမလဲတွေးကြည့်အောင်မပဲလို့စဉ်းစားစရာမလိုအတွေးတွေကတွေးပြီးသားဟာခုတိုင်းပြည်မှာဒီလိုဖြစ်နေကြတယ်တိုင်းပြည်ကြီးအတွက်ငါဘလို့ကောင်းတဲ့ကောင်းအောင်ဘလို့လုံးရမလဲလို့လုတ်တွေးစရာမလိုဒါတွေးခဲ့ပြီးသားငယ်ကလေးကအိမ်မှာတွေးခဲ့တယ်လို့တိုင်းပြည်အတွက်ကလည်းတွေးပြီးသားကြီးတဲ့ဆရာသမားတွေအတွက်ဆရာတော်ကြီးတွေရှိတယ်ဆရာတော်ကြီးတွေကိုငါဘလို့ပြုစုဆောင်ရှောက်ရမလဲလုတ်တွေးစရာမလိုဒါတွေးပြီးသားအမေအတွက်တွေးခဲ့တာ哦မိဘအတွက်တွေးခဲ့တာအာယဟန်ငယ်တွေရှိတယ်ရှင်သာမဏေတွေရှိတယ်ကိုရင်တွေရှိတယ်ကိုเจ้าကကိုရင်ဦးစင်းတွေမကဘူးတနိုင်ငံလုံးကကိုရင်ဦးစင်းတွေအတွက်ငါဘာလုတ်ပေးမလဲငါဘာရီစဉ်းစားမလဲလို့လှုပ်တွေးစရာမလိုဒါအလိုလိုတွေးပြီးသားဘာဖြစ်လို့ဆိုငယ်ကလေးရဲ့ဒီစိတ်ကကို့အထက်ကလူတွေအတွက်လဲကိုတွေးတယ်ကို့အောက်ကလူတွေအတွက်လဲကိုတွေးတယ်ဒီမိသားစုကြီးအတွက်လဲကိုတွေးခဲ့တဲ့အတွေးဟာဖုံဖုံဘဝမှာတော့ဒါဘဝဖြောင်းချောင်းရဲ့များသောအားဖြင့်ပါဝင်တဲ့ရံခိုင်နှုန်းများများပါဝင်တဲ့အချက်ပါပဲဘဝဖြောင်းတာအဲ့ဒါပဲကို့အတွက်ကိုတခါမှမတွေးခဲ့ဘူးလို့ပြောရမလို့ဖြစ်တွေးတော့တွေးကြည့်တယ်ဒီ56ချောက်ပြောရမယ့်အချိန်ပျော်ပြစ်လိုက်ချင်တာပျော်လို့မရဲဘူးလေဒီအသက်20ပျော်ရမယ့်အချိန်ပျော်ပြစ်လိုက်ချင်တာပျော်လို့မရဲဘူးတွေးနေရတာအခုလည်းပဲဖုံဖုံယဟန်တန်ဃာအနေနဲ့ဆိုရင်အိုးတပိတ်ပိုက်ပြီးတိုးထဲမှာအေးအေးနေုံပဲဒါယဟန်တန်ဃာရဲ့အပျော်ဆုံးအလုပ်ပဲတပိတ်တစ်လုံးသင်္ကန်းသုံးတဲ့နဲ့နေုံပဲဒါအပျော်ဆုံးအလုပ်ပဲဒါပေမဲ့ငယ်တုန်းကတွေးခဲ့တဲ့အတွေးတွေဟာကိုဘဝကိုဖြောင်းခဲ့တယ်လို့အဲ့ဒီအတွေ့တွေအခုထိပါလာတယ်ဒါဖုံဖုံအတွက်ဘဝဖြောင်းချောင်းတစ်စီတစ်ဆောင်ပါပဲနောက်ထောင်တဲ့သူတွေအနေနဲ့ကိုရောတွေးသလားလို့မေးစရာမလိုပါဘူးဘာဖြစ်လို့ဒါလေးကြားနေရင်ကိုစိတ်ထဲမှာဒါလေးတွေအတွက်ဩငါရောတွေးတာငါရောတွေးတာငါဘာတွေတွေးနေလဲငါဘာတွေတွေးနေလဲလို့ကိုယ့်ကိုပေါ်လာကြမှာပဲအေးဒီအတိတရားလေးရရင်ဖုံဖုံအတွက်ကတော့ဒီအတွေ့ဒီအတိဒီလိုနေခဲ့တာဟာဘဝဖြောင်းချောင်းပဲအဲ့ဒီဘဝဖြောင်းချောင်းလေးကိုကိုသဘောပေါက်လက်ခံရင်ယုံကြည်ရင်တကယ်တမ်းဘဝဖြောင်းချောင်းလို့သေချာပေါက်နားလည်ရင်ဒီအသည့်လေးနဲ့ပဲတွေးကြကြံကြစဉ်းစားကြပြီးစွမ်းနိုင်သမျှတကယ်လက်တွေ့အကောင့်ထဲပေါ်ပြီးရင်ကိုဘဝလည်းဖြောင်းပါတယ်လူရခင်းရောက်ပါတယ်ဒီအသည့်လေးနဲ့ပဲလူရခင်းရောက်အောင်ဘဝဖြောင်းပြောင်းလေးရှောက်လန်းနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း